အားလုံးပဲမင်္ဂလာပါကောင်းဟင်းစု strategy investment review ဆိုတဲ့အစီအစဉ်လေးကနေပြန်ပြီးတော့ကြိုဆိုပါတယ်အဲ့တော့ဒီနေ့မှာတော့ဒါကျွန်တော်က investment review ဆိုတာထက်ကျွန်တော်တို့ဒါကျွန်တော်လုပ်နေတဲ့ပေါ့နော်ကျွန်တော်လွန်ခဲ့တဲ့2နှစ်လောက်ကလေးကစပြီးတော့လုပ်ခဲ့တဲ့ real estate investment နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါဝင်းနှီးမြှုပ်နှံမှုအမျိုးအစားဘယ်လိုမျိုးလေးတွေရှိတယ်လဲဘယ်နှမျိုးရှိတယ်လဲဆိုတဲ့အကြောင်းလေးကိုကျွန်တော်မျှဝေပေးချင်ပါတယ် okay ဟုတ်ပြီအဲ့တော့ဒီအိမ်ချမ်းမြေလို့ပြောတယ်ပေါ့နော်ကျွန်တော်ဒါကတော့မြေခွက်တွေခြံခွက်တွေเนาะကျွန်တော်ဒါတိုက်ခန်းတွေကွန်ဒိုမီနီယံတွေအဲ့တော့ဒီအိမ်ချမ်းမြေလို့ပြောလိုက်တဲ့ real estate မှာယင်းနှိမ့်မြုပ်နှံမှုเนาะကျွန်တော်အနေနဲ့၄မျိုးရှိတယ်လို့ပြောချင်ပါတယ်เนาะယင်းနှိမ့်မြုပ်နှံမှုအမျိုးအစား၄မျိုးရှိပါတယ်ယင်းနှိမ့်မြုပ်နှံသူပေါ့ဗျာเนาะကျွန်တော်၄မျိုးရှိပါတယ်အဲ့တော့ပထမအောင်ဆုံးတဦးကဘာလဲဆိုတော့ level 1လို့ကျွန်တော်သတ်မှတ်ထားတယ်ပေါ့ဗျာเนาะ level 1 investor ဖြစ်ပါတယ်တတိယဖြစ်တော့ investor ပေါ့တော့ဒီ level 1 investor ကကျတော့ဘယ်လိုလူမျိုးလဲဆိုတော့ကိုမူတည်ပြီးတော့သူကယင်းနှိမ့်မြုပ်နှံမှုလုပ်တဲ့လူပေါ့နော်အဲ့တော့ကိုယ့်ရဲ့လုံနိုင်စွမ်းကိုယ့်ရဲ့တက်နိုင်တဲ့ငွေကြေးအင်အားပေါ်မှာမူတည်ပြီးတော့သူကဒါအင်ချန်မြေဝယ်ယူမှုကိုလုပ်တက်လေးရှိကြတယ်များသောအားဖြင့်တော့အင်ချန်မြေယင်းနှိမ့်မြုပ်နှံမှုကိုအများအပြားမလုပ်ဘူးအတွေ့အကြုံအရန်မရှိဘူးအတွေ့အကြုံနည်းတယ်အဲ့တော့အဲ့ဒီအတွက်သူတို့ကဘယ်လိုမျိုးတွေးသလဲဆိုတော့ဥပမာထားတော့ကို့မှာနော်စုဆောင်းထားတဲ့ငွေ300ရှိတယ်ဟုတ်ပြီဒီ300နဲ့ဘယ်နားမှာမြေကွက်ဝယ်လို့ရမလဲတော့ဘယ်နားမှာခြံကွက်ဝယ်လို့ရမလဲဒါကိုဝယ်ပြီးတော့ရင်းနှီးမြှုပ်နှံထားလိုက်ပြီအဲ့တော့သူရဲ့အတွေးထဲမှာကျတော့ငငယ်တော့စကယ်ပုံတွေပေါ့ဗျာနော်ကျွန်တော်မြေဝယ်မကြဆိုတဲ့စကားအတိုင်းမြေဝယ်ထားရင်တော့မကြနိုင်ဘူးပေါ့နော်အဲ့မြေဝယ်ထားရင်တော့မကြနိုင်ဘူးဆိုပြီးတော့ကိုမူတည်ပြီးတော့ကိုတက်နိုင်တဲ့အမောင့်ကလေးကိုပဲတုံးပြီးတော့ကျွန်တော်တို့ကအဲ့ဒီအမောင့်နဲ့ဆိုရင်ဘယ်နေရာတွေမှာရမလဲနော်ဥပမာဘယ်မျိုးသစ်တွေမှာရမလဲဘယ်ကိုသွားဝယ်ရင်အဲ့လောက်ပမာဏရမလားဥပမာလှိုင်သာမှာရမလားတန်လင်းမှာရမလားဒီကျွန်တော်တို့ပိုင်ဆိုင်ထားတဲ့စုဆောင်းထားတဲ့ငွေကြီးလေးနဲ့ဒါဝယ်ယူလေးရှိတယ်ပေါ့နော်အဲ့တော့ဒီ level 1အမျိုးအစားကတော့ပြောရလို့ရှိရင်ဒါအရန်ကြီးအဆင်ပြေမနေဘူးများသောအားဖြင့်ဆုံးရှုံးမှုကိုဒီ level 1ရင်းနှီးမြှုပ်နှံတဲ့လူတွေကကြုံရလေးရှိတယ်။ဘာကြောင့်လဲဆိုတော့သူတို့ကတခြား information အချက်လက်ဘာမှမကြည့်ဘဲနဲ့ကိုဘယ်လောက်တက်နိုင်တယ်လဲ။ဘောကမှာထားပါတော့မြေလေးတစ်ခွက်လောက်တော့ပိုင်ထားခြင်းတယ်ဟောတိုက်ခန်းလေးတစ်ခန်းတော့ပိုင်ထားခြင်းတယ်ဒါမျိုးပေါ့။အဲ့တော့ကိုတက်နိုင်တဲ့ amount ပေါ်မူတည်ပြီးတော့ like ရှာဖွေတာဖြစ်တဲ့အတွက်เนาะကျွန်တော်တို့ဒါပြန်လဲရရှိတဲ့အမြတ်ငွေရင်းနှီးမြှုပ်နှံမှု capital gain တွေကနေပါလေးရှိတယ်။တခါတလေမှာ evenly ကျွန်တော်ဆုံးရှုံးတာမျိုးတော့ကြုံရလေးရှိတယ်။ဒါပါလဲဆိုတော့ ancient ရင်းနှီးမြှုပ်နှံမှုမှာပထမဦးဆုံးနံပါတ်1 level ဖြစ်ပါတယ်အဲ့တော့တော်များများကသူတို့စုဆောင်းထားတဲ့ငွေလေးတွေနဲ့ပထမဦးဆုံးဝယ်တဲ့အချိန်မှာဒီလိုမျိုးလေး level 1အနေနဲ့ဒါကြုံတွေ့ရလေးရှိတယ်အဲ့တော့ဒီ level 1က profit အများကြီးလုပ်နိုင်လေးမရှိပါဘူး okay နောက်တစ်ခုသွားကြည့်အောင်အိမ်ချမ်းမြေရင်းနှီးမြှုပ်နှံမှု real estate မှာ level 2ရင်းနှီးမြှုပ်နှံသူအမျိုးအစားပေါ့ဗျာเนาะတစ်ဆင့်တက်လာပြီပေါ့เนาะအဲ့တော့ level 2ရင်းနှီးမြှုပ်နှံသူအမျိုးအစားကျတော့ဘယ်လိုလဲဆိုတော့ကိုတော့ဒါ central ထားပြီးတော့ center ဗဟိုပြုတ်ပြီးတော့ဒါကျွန်တော်တို့မြေကွက်တွေခြံကွက်တွေအိမ်တွေဝယ်ဖို့စူးစမ်းတဲ့အဆင့်တော့မဟုတ်တော့ဘူးသူကပြင်ပအခြေအနေဗဟုသုတတွေဒါတွေတော့သူလိုက်ရှာလာပြီအချက်အလက်တွေပေါ့เนาะဥပမာထားပါတော့ရန်ကုန်မြို့ကြီးရှိတယ်ဒီမြို့ကွက်ကဘယ်ဘက်ကိုချဲ့ထွင်နေတယ်လဲเนาะဘယ်နားမှာစီမံကိန်းရှိတယ်လို့ကြားတယ်လေဒါမျိုးပေါ့เนาะအဲ့တော့ဘယ်မြို့တွေကတော့ပို့ပြီးတော့ဖွံ့ဖြိုးတိုးတက်လာနိုင်တယ်လေဘယ်နားမှာတရားတွေစောင့်နေပြီလေဒါမျိုးသတင်းတွေတော့သူကစုံစမ်းတယ်ဥပမာထားပါတော့ဘယ်စီမံကိန်းတွေဘယ်နားမှာလုပ်နေပြီလဲเนาะဘယ်ရက်ကွက်ကတော့ကျွန်တော်ဘယ်လိုအနေထားဖြစ်လာနိုင်တယ်လဲအစရှိတယ်เนาะကျွန်တော်ဒါထားပါတော့အကျိုးတော်ဆောင်တွေပွဲစားတွေเนาะထားပါတော့သတင်းအချက်လက်တွေဒါကိုယ်ပိုင်သုံးသက်ချက်တွေဒါတွေကိုကျွန်တော်တို့ဒါဘယ်လိုပြောမလဲသုံးသက်ပြီးတော့မှဒါရင်းနှီးမြှုပ်နှံတဲ့အနေထားကိုတော့စရောက်လာပြီပေါ့เนาะအဲ့တော့ထားပါတော့ကို့မှာပတ်စံဘယ်လောက်ရှိတယ်လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ဒီအပေါ်မှာမူတည်ပြီးလိုက်ဝယ်တာမဟုတ်တော့ဘူးဘယ်နေရာမှာတိုးတက်နိုင်ခြင်းရှိတယ်လဲဟုတ်ပြီအဲ့တော့တိုးတက်နိုင်ခြင်းကိုရွေးလိုက်တယ်အဲ့ဒီနေရာဒေသမှာကို့မှာရှိတဲ့ငွေနဲ့ဆိုရင်ဘယ်လိုမြေအမျိုးအစားကိုဝယ်ယူရင်းနှီးမြှုပ်နှံနိုင်မလဲဆိုတော့ပြန်သုံးသပ်တယ်ဥပမာထားတော့ပေ40 60ကြီးဝယ်နိုင်ပါလားဒါမှမဟုတ်ပေ20လေးပဲဝယ်နိုင်ပါလားဒါမှမဟုတ်10ပေ60ပဲဝယ်ယူရင်းနှီးမြှုပ်နှံနိုင်ပါလားဒါမှမဟုတ်အဲ့ဒီနေရာကတိုးတက်မှာတေးကြတယ်ဒါဆိုရင်အဲ့ဒီမှာရှိတဲ့ထားတော့ပေ20 60အကွက်ကလေးကိုကိုနဲ့ကိုတငယ်ချင်းနဲ့အတူတူဖက်ဆက်လုပ်ပြီးတော့ရင်းနှီးမြှုပ်နှံပါလားဒီ level အဆင့်ကိုတိုးလာပါတယ်ဒါပါလဲဆိုတော့ level 2ရင်းနှီးမြှုပ်နှံသူဖြစ်ပါတယ်အဲ့တော့ဒီ level 2ရင်းနှီးမြှုပ်နှံသူကတော့ profit လုပ်နိုင်တဲ့အနေအထားပို့ပြီးတော့များပါတယ်ဟုတ်နော်အဲ့တော့သူ့ရဲ့အတွေ့အကြုံသူရရှိတဲ့ information တွေရဲ့မှန်ကန်မှုသူဘယ်လောက်ထိအတွင်းစည်းအထိတိုးပြီးတော့ဒါကျွန်တော်တို့ information တွေရနိုင်တယ်သတင်းအချက်လက်တွေရနိုင်တယ်မှန်ကန်တဲ့သတင်းတွေသူရနိုင်တယ်သူရဲ့သုံးသက်ချက်ဆုံးဖြတ်ချက်တွေဘယ်လောက်မှန်ကန်တယ်လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့သူ့ရဲ့လှုပ်ဆောင်တဲ့ရင်းနှီးမြှုပ်နှံမှုအိမ်ချမ်းမြေရင်းနှီးမြှုပ်နှံမှုဒီ profitရနိုင်မှာဖြစ်ပါတယ်เนาะအဲ့တော့များသောအားဖြင့်ထားပါတော့သတင်းကိုအရင်ဆုံးကြိုသိတယ်ဆိုရင်လေဒါကျွန်တော်တို့ဒါ profit တွေရနိုင်တယ်ကိုယ့်ရဲ့သုံးသက်ချက်တွေမှန်ကန်တယ်ဆိုရင်လေနှစ်အချိန်အတန်ကြာစောင့်လိုက်တဲ့အချိန်မှာထားပါတော့3နှစ်4နှစ်5နှစ်စောင့်လိုက်တဲ့အချိန်မှာမြေကွက်တန်ဖိုးတွေတက်လာပြီးတော့ profit တွေလုပ်နိုင်တာမျိုးရှိလာနိုင်တယ်အဲ့တော့ဒါပါလဲဆိုတော့နံပါတ်2အမျိုးအစားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ ancient ရင်းနှီးမြှုပ်နှံမှုလုပ်မယ်ဆိုရင်တော့နံပါတ်2
အမျိုးအစား investor ဖြစ်ဖို့တော့လိုပါတယ်ဒါမှသာကျွန်တော်တို့ဒီ profit ကိုเนาะကျွန်တော်ပမာဏတစ်ခုအတိုင်းအတာတစ်ခုကိုလုပ်နိုင်ပါဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ profit လုပ်ဖို့အတွက်ဒီ level ကိုလုပ်ဖို့အတွက်ကျွန်တော်ဘာသိဖို့လိုလဲဆိုတော့ကိုယ်မှာ network တွေရှိဖို့လိုတယ်เนาะနေအနေထားတွေသိဖို့လိုတယ်အဲ့ဒီရက်ကွက်အကြောင်းအခြေအနေတွေအကြောင်းကိုသိတဲ့ကျွန်တော်တို့ဒါအကျိုးဆောင်တွေပွဲစားတွေနဲ့ချိတ်ဆက်ဖို့လိုတယ်ကိုယ့်ရဲ့အတွေ့အကြုံပေါ်မူတည်ပြီးတော့ဆုံးဖြတ်သုံးသပ်နိုင်ဖို့လိုတယ်ဒါမျိုးအနေထားပေါ့เนาะအဲ့တော့ဒါကတော့ကျွန်တော်တို့ဒါတနည်းအားဖြင့် profit ပို့ပြီးတော့လုပ်နိုင်မယ်ရင်းနှီးမြှုပ်နှံတဲ့ပုံစံ level 2ဖြစ်ပါတယ် okay နောက်တစ်ခုသွားကြည့်အောင်ခုနက level 2ကကြတော့ဒါကျွန်တော်တို့ဒါအလားအလာရှိတဲ့နေရာတွေเนาะကျွန်တော်ခုနပြောဆိုသုံးသက်ချက်တွေလုပ်ပြီးတော့ဘယ်သတင်း information တွေဘယ်လိုရှိသလဲဆိုတော့ကျွန်တော်တို့ဒါသုံးသက်ဆုံးဖြတ်ပြီးတဲ့အချိန်မှာရင်းနှီးမြှုပ်နှံမှုကိုလုပ်တဲ့အချိန်တစ်ခုထိုင်ဆောင်နေအဲ့တော့သူခံမှန်းထားတဲ့အရာတွေဖြစ်လာတဲ့အချိန်မှာဒီမြေကွက်ကထားပါတော့ဗျာမြေကွက်တိုက်ခန်းအိမ်ကဒါကျွန်တော်တို့ဈေးနှုန်းတစ်ခုတက်သွားတယ်အဲ့ချိန်မှာ profit ရတယ်ဒါဒီ level 2ပါ okay level 3ကိုကြည့်အောင်level 3ကကြတော့ပို့ပြီးတော့ပညာသားပါပါတယ်ပို့ပြီးတော့ profit ရဖို့ပို့တည်ကြပါတယ်အဲ့တော့ level 3ကိုကျွန်တော်ဘယ်လိုနာမည်ပေးထားလဲဆိုတော့ value added investor လို့ကျွန်တော်ကနာမည်ပေးထားပါတယ် value added investor ဆိုတော့ဘာလဲဆိုတော့တန်ဖိုးတွေထပ်ပေါင်းပြီးတော့ရင်းနှီးမြှုပ်နှံမှုကိုလုပ်တာဖြစ်ပါတယ်တနည်းအားဖြင့်ဒီ level 3အဆင့်ဒီเนาะကျွန်တော်ပြောနေကြစကားဖြစ်တဲ့ဝယ်တဲ့အချိန်မှာအမျက်ယူပါဆိုတဲ့เนาะကျွန်တော်ပြောနေကြအကြောင်းအရာလေးကိုလိုက်နာတဲ့ investor မျိုးဖြစ်ပါတယ်အဲ့တော့ဝယ်တဲ့အချိန်မှာဘယ်လိုအမျက်ယူမလဲเนาะဥပမာထားတော့ကျွန်တော်တို့ရက်ကွက်တစ်ခုကိုဝင်လိုက်တယ်တော့ဒီရက်ကွက်ရဲ့ထားတော့ပေ40 60ပေ20 60မြေကွက်ဒီမြေကွက်ကြီးတက်ပြန်မြတန်ဖို့ဘယ်လောက်ရှိမလဲဒါကိုကျွန်တော်သုံးသပ်တယ်။နောက်ဥပမာထားတော့မြေကွက်တွေအများကြီးလိုက်ကြည့်တယ်ဈေးနှုန်းတွေစုံစမ်းတယ်ဒီရက်ကွက်ရဲ့အလေကကျွန်တော်တို့အတွင်းပိုင်းကအပြင်ဘက်ကလမ်းမကြီးတန်းကအစရှိတဲ့မြေကွက်ဈေးတွေအားလုံးကိုစုံစမ်းတယ်ဘယ်ဟာကဈေးအမှန်လဲဘယ်ဟာကမြေကွက်မူရင်းတန်ဖိုးရှိတယ်လဲဆိုတော့သုံးသပ်ဆုံးဖြတ်တယ်နံပါတ်1အချက်โอเคနော်ပြီးတော့နံပါတ်2အချက်အဲ့ဒီမြေပုံမှာဘာအဆောက်အုံပါလဲเนาะအဆောက်အုံကဥပမာထားတော့ပြင်တော်အိမ်လားတော့ထားတော့ကျွန်တော်တို့ဒါဝါထရန်ကာလားဒါမှမဟုတ်တိုက်ဆောက်ထားတာလားဒါမှမဟုတ်အုပ်နဲ့ကျွန်တော်တက်သားနဲ့ညှက်ဆောက်ထားတဲ့အနေအထားမျိုးလားဒါမျိုးကျွန်တော်ပြန်သုံးသပ်တယ်အဲ့တော့ဒီတိုက်ဒီเนาะဘလောက်အထိပြင်ဆင်လို့ရနိုင်တယ်လဲဘလောက်ထိ value added ထပ်လုပ်လို့ရနိုင်တယ်ဘလောက်ထိ renovate လုပ်လို့ရနိုင်တယ်ဆိုတော့သုံးသက်တယ်ပေါ့အဲ့တော့ဒါကနောက်ထပ်တစ်ပိုင်းဖြစ်ပါတယ်ဥပမာထားပါတော့ဗျာကျွန်တော်တို့လုံးဝရှုပ်ပွားနေတဲ့တိုက်အိမ်တအိမ်ကိုဝယ်လိုက်မယ်အဲ့တော့အရန်ရှုပ်ပွားနေတဲ့အတွက်ပျက်စီးယိုကျွင်းနေတဲ့အတွက်သူ့ရဲ့ဈေးကလည်းကျွန်တော်ဒါပေါက်ဈေးတဲ့ပို့ပြီးတော့နည်းနေမယ်အဲ့အချိန်မှာဝယ်ယူလိုက်တယ်ပေါ့ဝယ်ယူပြီးသွားတဲ့အချိန်မှာဒီဝယ်ယူပြီးတဲ့သူက value added เนาะဒီတိုက်ကိုပြန်လည်ပြင်ဆင်မယ်ပြန်ပြီးတော့ပြုပြင်မွမ်းမံမယ်အဲ့တော့ဒီခါမှာဒီကုန်ကျစရိတ်နဲ့ပြန်တက်မဲ့ profit ဘယ်လောက်ရှိနိုင်မလဲဆိုတော့ခံမှန်းနိုင်မယ်အဲ့တော့ profit ကများတယ်ဆိုရင်ဒါကျွန်တော် value added လုပ်လိုက်ခြင်းအပြင်တည်ကြတဲ့အမြတ်အစွန်းကိုရရှိမှာဖြစ်ပါတယ်ဥပမာထားပါတော့ဗျာအရှင်းဆုံး example ပေးရမယ်ဆိုရင်เนาะကျွန်တော်တို့မြေကွက်တစ်ကွက်ဝယ်လိုက်တယ်ပေ40 60မြေကွက်တီးတန့်ပါလာတယ်အဲ့တော့အဲ့ဒီမြေကွက်တီးတန့်ပေါ်မှာအဆောက်အဦဆောက်လိုက်မယ်တန်ဖိုးတက်သွားမယ်ပြီးရင်ကျွန်တော်ပြန်ရောင်းတယ်ဒါမျိုးပေါ့နော်နောက်တစ်မျိုးမြေကွက်ဝယ်လိုက်တယ် contract တိုက်ဆောက်လိုက်တယ်ပြီးရင် contract တိုက်မှာကျွန်တော်အခန်းတွေကိုတစ်ခန်းချင်းစီပြန်ရောင်းထုတ်တယ်အဲ့တော့တနည်းအားဖြင့်ဒါဘာလုပ်တာလဲဆိုတော့ value added ဖြစ်ပါတယ်အဲ့တော့မြေကွက်ကြီးတီးတန့်ဝယ်ပြီးတော့ value added ပြန်လုပ်တာလည်းရှိတယ်အိမ်အပါเนาะကျွန်တော်တိုက်အိမ်အပါကျွန်တော်ဒါအိမ်အပါမြေကွက်ကိုပြန်လည်ဝယ်ယူပြီးတော့ value added လုပ်တာလည်းရှိတယ်အဲ့တော့ကျွန်တော်နမူနာလေးတစ်ခုပြောပြစီတယ်ဒါပါလဲဆိုကျွန်တော်ပွဲစားကြီးတယောက်နဲ့စကားပြောတော့ကသူအရင်တော့လုတ်ခဲ့ဘူးတဲ့အတွေ့အကြုံလေးတစ်ခုတော့ပြန်မျှဝေပြီးတယ်ဒါပါလဲဆိုတော့သူဝယ်ထားတဲ့မြေကွက်ကmain လမ်းမကြီးကနေပြီးတော့ဆင်းလာတယ်ဒဲပေါက်တဲ့လမ်းသွယ်လေးပေါ့နော်လမ်းသွယ်လေးလမ်းမကြီးကရှင်းလိုက်ရင်၄၅လုံးအမြောက်မှာသူဝယ်ထားတဲ့မြေကွက်ကလေးရှိနေတယ်အဲ့တော့ဖြစ်ချင်တော့ဒီလမ်းမကြီးကတော့လမ်းကောင်းနေပြီဒါပေမဲ့သူ့ရဲ့လမ်းသွယ်လေးတွေကိုဆင်းလာတဲ့နေရာကလုံးဝကားလမ်းမရှိသေးဘူးเนาะဒါတော့မြေသားလမ်းကြီးပဲဖြစ်တယ်အဲ့တော့သူကဘာလုပ်တယ်လဲဆိုတော့အဲ့ဒီမြေကွက်ကိုဝယ်လိုက်တယ်ဈေးချိုနဲ့ရတယ်ကားလမ်းမရှိသေးဘူးလေเนาะတော့ကားလမ်းမရှိသေးဘူးအဲ့တော့သူကဘာလုပ်တယ်လဲဆိုတော့အဲ့ဒီမြေကွက်မှာသူကမီးလမ်းမရှိဘူးရေလမ်းမရှိဘူးကားလမ်းလည်းမရှိဘူးအဲ့တော့မီးကတော့တွယ်လို့မရသေးဘူးသူကရေတူးပေးလိုက်တယ်โอเคเนาะအဲ့တော့ရေတူးပေးလိုက်တယ်ရေတူးပြီးတော့တဲ့အခါမှာအဝေစီတွင်းရသွားပြီနောက်တစ်ခါတော့ဘာထပ်လုပ်လဲဆိုတော့30လောက်အကုန်ခံပြီးတော့အဲ့ဒီ9အိမ်အကွာလောက်ရှိတဲ့လမ်းမကြီးကနေပြီးတော့သူ့အိမ်ကိုသူက concrete လမ်းခင်းပလိုက်တယ်concrete လမ်းခင်းပလိုက်တယ်သူ့လမ်းသူခင်းပလိုက်တာဗောနော်အဲ့တော့ concrete လမ်းခင်းလိုက်ရောသူ့အိမ်ကတခြားလမ်းမပေါက်သေးတဲ့နေရာတွေထပ်ပို့ပြီးတော့ဈေးတက်သွားတယ်အဲ့တော့ခုနကအချိန်တစ်ခုကြာသွားတဲ့အချိန်မှာသူ့ရဲ့မြေကွက်ဒီသူဝယ်ယူတော့ကထက်ပို့ပြီးတော့များတဲ့တန်ဖိုးအမြတ်စွန်းတစ်ခုနဲ့သူရောင်းထွက်သွားတယ်အဲ့တော့ဒါဘာလို့တာလဲဆိုတော့ value added ဖြစ်ပါတယ်တနည်းအားဖြင့် value added investor ပါဒါကကျွန်တော်တို့ level 3ရှိသွားပြီပေါ့နော် level 3အဲ့တော့ဒီ level ဒီ profit လုပ်နိုင်တဲ့အခြေအနေအများဆုံးရှိပါတယ်တနည်းအားဖြင့်တင့်နဲ့ profit ပေါ့ဗျာတော့ဥပမာထားတော့3,500နဲ့ဝယ်ပြီး3,100ကြီးဖြစ်မသွားဘူးဆိုရင်တောင်မှ3,500နဲ့ဝယ်ပြီးတော့ကျွန်တော်ဒါနောက်လာပိုင်းအတွင်းမှာ350 300မြက်အောင်လုပ်နိုင်တဲ့ level အနေထားဖြစ်ပါတယ် okay
ဟုတ်ပြီနောက်ဆုံးတစ်မျိုးကတော့ဒါအရန်မိုက်တယ်ဗောနော်အရန်မိုက်စားဖြစ်ပါတယ်အဲ့တော့ lead level 4ကိုတော့ကျွန်တော်ကဘယ်လိုနာမည်ပေးထားလဲဆိုတော့ developer လို့ခေါ်ပါတယ်เนาะဒါဈေးကွက်ထဲမှာလည်းဒါကျွန်တော် developer တွေလို့ဒါကျွန်တော်ပြောလို့ရှိကြတာ HMB လောကမှာလည်းရှိပါတယ်အဲ့တော့ developer ကကျွန်တော်သူကဘာလုပ်တာလဲဆိုတော့ value added အစစ်မဟုတ်တော့ဘူး develop လုပ်ပလိုက်တာနေရာအတိုက်အဝန်းကြီးတစ်ခုလုံးကိုတခါလေ develop ဖြစ်အောင်လုပ်ပလိုက်တာဥပမာထားလို့ရမြို့ပြင်မှာเนาะကျွန်တော်တို့မြေခွက်တွေထားတော့ acre လိုက်ချီပြီးတော့ဝယ်လိုက်မယ်ဒါမျိုးเนาะအဲ့တော့ acre လိုက်ချီပြီးဝယ်ပြီးသွားရင်အဲ့ဒီ acre လိုက်ရှိတဲ့မြေကြီးအများကြီးကိုလူနေရက်ကွက်ကြီးဖြစ်အောင်ကို develop လုပ်လိုက်တယ်ဒါမျိုးเนาะအဲ့တော့ဆိုတော့ shopping center ကြီးကိုယ်တိုင်စောက်လိုက်တယ် shopping center တစ်လုံးစောက်လိုက်တယ်เนาะကျွန်တော်တို့ထားပါတော့လုံးချင်းအိမ်ယာတွေစောက်လိုက်တယ်ပြီးရင်ကျွန်တော်တို့အဲ့မှာ condo တွေစောက်လိုက်တယ်တိုက်ခန်းတွေစောက်လိုက်မယ်အဲ့တော့အဲ့ဒီမြေ acre ကြီးတစ်ခုလုံးကိုကျွန်တော် develop လုပ်လိုက်ပြီးတော့ land တွေကအစမီးသွေတာကအစရေရဖို့ကအစဒါကိုယ်တိုင်အရင်ကြီး site ထုတ်ပြီးတော့ဒီမြေလို့မြေရိုင်းကြီးကိုလူနေအိမ်ယာကြီးဖြစ်လာအောင် develop လုပ်လိုက်တာဒါမျိုးဆိုတော့ ecosystem ကြီးတစ်ခုလုံး chain ကြီးတစ်ခုလုံးကိုဖန်တီးပလိုက်တာဒါမျိုးเนาะဟိုကထားပါတော့ကျွန်တော် level 1ကလို့မြေကွက်လေးဝယ်ထားမယ်ငါနားလေးမှာတော့ဆေးရုံလေးလာဆောက်ရင် shopping center လေးလာဆောက်ရင်ငါမြေကွက်လေးတော့ဈေးတက်မှာပဲဒီလိုမဟုတ်ဘူးသူများလာဆောက်မဲ့အချိန်ကိုသူကစောက်မနေဘူးသူကိုယ်တိုင်အဲ့ဒီမြေလို့မြေရဲ့မှာ shopping center သူပဲဆောက်ပလိုက်တယ်သူပဲအိမ်ယာဆောက်ပလိုက်တယ်သူပဲကျွန်တော်တို့ land တွေဖောက်ပလိုက်တယ် develop လုပ်ပလိုက်တယ်ဒါမျိုးပေါ့နော်ဒါကတော့အရင်အင်အားကြီးသွားတယ်ဒါကျွန်တော်တို့ဆောက်လုပ်ရေးလုပ်ငန်းရှင် developer ကြီးတွေလုပ်နေရှိကြတဲ့အနေအထားဖြစ်ပါတယ်အဲ့တော့သူကတော့ value added အဆင့်တက်ပို့ပြီးတော့တာသွားတာပေါ့နော်အဲ့တော့ဆိုတော့ကတော့ဒီ level ကတော့ကျွန်တော်တို့ဒါအမြတ်အစွန်းရရှိနိုင်ဖို့အတွက်ပို့ပြီးတော့တည်ကြသလိုပို့ပြီးတော့လေများပြတဲ့အမြတ်အစွန်းကိုရရှိနိုင်မှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့မြေကွက်ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တယ်ဆိုရင်ဒါကျွန်တော်ကတော့ level 4ခုခွဲထားပါတယ် level 1เนาะ level 2 value added developer ပေါ့เนาะအဲ့တော့ဒီလိုမျိုးကျွန်တော်တို့ကသွားပြီးသိနိုင်မယ်အဲ့တော့ level 1ကတော့ကိုပဲမူတည်တယ်เนาะ self center လုပ်ပြီးတော့ကိုနိုင်တဲ့အမောက်ဘယ်လောက်ရှိသလဲအဲ့ဒီအမောက်နဲ့ဘယ်နားမှာမြေကွက်ရအောင်လဲဝယ်ထားလိုက်မယ်ဥထားမယ်တစ်ချိန်ကျရင်ပြန်ရောက်မယ်ဒါမျိုးเนาะ okay level 2ကကျတော့သတင်းတွေ information တွေကိုစုံစမ်းတယ်ဘယ်နေရာမှာစီမံကိန်းရှိတာလဲเนาะအခုဆိုရင်ကျွန်တော်ရန်ကုန်မြို့သစ်စီမံကိန်းတို့เนาะကျွန်တော်တို့ဒါအမတအိမ်ယာစီမံကိန်းတို့ဒါတွေကြားလာတယ်ဒါတွေကဘယ်နားမှာလဲဒါဆိုရင်ဝယ်သင့်လားမဝယ်သင့်ဘူးလား information ကဘယ်လောက်ကျွန်တော်ကျင်းသေးလဲတနည်းအားဖြင့် risk ယူတဲ့အထဲမှာလည်းပါပါမယ်ကဲဟုတ်ပြီနောက်တနည်းကတော့ဒါပါလဲဆို value added investor ဖြစ်ပါတယ်เนาะ value added လုပ်မယ်အခုတော့ကျွန်တော်မြေလို့မြေရိုင်းတစ်ခုခုဝယ်မယ် contract တိုက်ဆောက်တယ်သို့မဟုတ်အိမ်ပါတဲ့မြေကိုဝယ်မယ်အိမ်ကိုပြန်ပြင်မယ်ပို့ပြီးတော့ဒါဈေးကွက်ထဲမှာကြိုက်မဲ့အနေအထားတစ်ခုချယူလုပ်ပြီးတော့ကျွန်တော်ပြန်ရောင်းမယ်နောက်ဆုံးတစ်ခုတော့ developer เนาะ land ကြီးတစ်ခုလုံးเนาะ acre လိုက်ကြီးဝယ်ပြီးတော့ develop ကျွန်တော်တို့ account ထဲပေါ်လိုက်တဲ့နည်းလမ်းတွေဖြစ်ပါတယ်เนาะကျွန်တော်ကအကြံပေးရမယ်ဆိုရင်တော့ investor လုပ်မယ်ဆိုရင်အနည်းဆုံးကျွန်တော်တို့ဒီ level 2 information လောက်ကျွန်တော်တို့တေချာစုံစမ်းပြီးတော့မှကျွန်တော်တို့လှုပ်ဆောင်မှသာတင့်တော်တဲ့ profit တစ်ခုကိုရမှာဖြစ်တယ်ဆိုတော့မျှဝေပေးချင်ပါတယ် okay ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကောင်းရေးဆိုပါ